ကျွန်တော်တို့ကော့ကရိတ်မြို့ကိုမြို့သိမ်းတိုက်ပွဲကျွန်တော်တို့ပြည်သူရဲဘော်တွေကဆင်နွှဲနေပါပြီเนาะဒါကြောင့်မို့ line ပေါ်မှာရှိတဲ့ကျွန်တော်တို့အမေသားသမီးတွေအားလုံးကျွန်တော်တို့ပြည်သူရဲဘော်တွေအတွက်ဝိုင်းဝန်းပြီးတော့ဆုတောင်းပေးကြပါဦးခင်ဗျာเนาะဒီသတင်းကတော့သတင်းလုံးဝအမှန်သတင်းအတိအကျဖြစ်ပါတယ်เนาะဒါကျွန်တော်တို့ဒီညဝရီဘက်မှာရှိတဲ့ကကျွန်တော်တို့အမျိုးတွေဆိုလည်းမနာခလေးကြောင်းတန့်တဲ့ဥစ္စာကိုကြောင်းနေပါတယ်ပြန်ကြိုပြီးတော့လက်နက်ကြီးနဲ့ဖြစ်တယ်เนาะဒီကျွန်တော်တို့လေရင်တွေနဲ့လည်းလာပြီးတော့ဘုံကျဲနေပါတယ်အဲဒါကြောင့်မို့လို့ကျွန်တော်တို့ပြည်သူရဲဘော်လေးတွေဘေးကင်းရအောင်ကျွန်တော်တို့ဝိုင်းဝန်းပြီးတော့ဆုတောင်းပေးကြပါဦးခင်ဗျာအမြန်ဆုံးအဲ့ကော့ကရိတ်မြို့ကြီးကိုတိမ့်ပိုက်နိုင်အောင်လဲဝိုင်းဝန်းပြီးတော့ဆုတောင်းပေးကြပါဦးဗျာကျွန်တော်တို့ပြည်သူရဲဘော်တွေအတွက်အားလုံး fight တင်ပါလို့ကျွန်တော်လည်းဒီနေ့ကနေပြီးတော့ဆုတောင်းပေးနေပါတယ်เนาะကျွန်တော်လည်းနိုင်တဲ့ဘက်ကနေလည်းကူညီပေးနေပါတယ်ခင်ဗျာအားလုံးကိုဘေးအန္တရာယ်ကင်းရှင်းစွာနဲ့အမြန်တိမ့်ပိုက်နိုင်ပါစေလို့လည်းကျွန်တော်လည်းဆုတောင်းပေးနေပါတယ်ခင်ဗျာ